ချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာ။ဘဝမြတ်စားတဲ့ line ကနေကြိုဆိုပါရဗျာ။ဒီနေ့ကျတော့မဖတ်ရှူရှူရှဲရှဲလက်တော့စားမပေါ်တော့ချင်းချင်းလို့အခုတလောနေမကောင်းနေတာများကျတော့ထမင်းကျတော့မစားရှင်ပေါ်တော့ဒီလိုမျိုးလေးခက်ဆက်ဆက်လေးအားစားချင်လို့တော့စားပြရပေါ်တော့ချင်းချင်းလို့လေးကြည့်ပြီးတော့တည်ယူမယ်ဆိုရင်ပေါ်တော့ like တော့စမ်းကြည့်ကြရအောင်ပေါ်တော့အရင်ဆုံးတာကကျွန်တော်တို့ပြင်သားရမယ့်ပစ္စည်းတွေပါနော်။ဒါမဲ့ဒီနေ့ကျတော့ကျွန်တော်မဖတ်တော့မှာကတိုင်းစတိုင်းနဲ့လက်တော့ပြမှာပေါ့နော်။ပြီးတော့ကျွန်တော်ကပစုံမနဲ့ငယ်ပြင်သားပါရယ်ဗျ။တကယ်လို့ချင်းချင်းတို့ကိမှုပါတယ်မဆိုရင်ထည့်ထားလို့ရပါတယ်နော်။ပြီးရင်ကျွန်တော်တို့ချက်သွင်းနေပါပါလေးလီတာပေးပါမယ်။ပြီးရင်ငရုတ်တိဆိုင်ပါပါလေးလီတာပေးပါမယ်။စားပြီးတော့နှာခေါင်းပွဲတွေပါပွဲတွေအကောင်လုံးပွေထွက်စေရမယ်နော်ချင်းချင်းတို့။ Okay ပြီးရင်ကျွန်တော်တို့နန်းနန်းပင်လီတာပေးပါမယ်။ပြင်းချက်တော့မိုင်းနဲ့ရှင်းနေနံပင်နဲ့ငယ်လီထားမှာပေါ့နော်။ဒါတွေကြတော့ချင်းငယ်ချင်းတို့မကြိုက်ဘူးဆိုရင်မသေးလေရပါတယ်နော်။ Okay ပြင်းကျွန်တော်တို့ပဲသေးတွေနဲ့ငယ်လီထားပေးပါမယ်။ Okay ပြင်းကျွန်တော်တို့တံပြတ်သေးပြင်ထားပေးပါမယ်။ကျွန်တော်တို့ပစ္စည်းတွေအားလုံးပြင်လို့စင်သေးဖြစ်ပြီဆိုရင်ကျွန်တော်တို့ပစုံတွေခွန်လက်ခွာရပေးပါမယ်ကျွန်တော်ကြတော့ကားမဖြုတ်ထားပါဘူးเนาะချင်းငယ်ချင်းတို့ကျွန်တော်ကကြီးနဲ့ညှက်ထားပြီးတော့ဒီလိုမျိုးလေးခွန်ခွာထားတာပေါ့เนาะလဲခွဲထားပေးပြီးတော့ပြီးတော့မယ်ဆက်တွေကျွန်တော်တို့ဆွဲထုတ်ပေးမှာပေါ့เนาะ Okay ပြီးရင်ကျွန်တော်တို့ရေသစေးထားပြီးတော့တိုင်းထားပေးပါမယ်ကျွန်တော်တို့ငားတွေအရင်လာကြော်ပါမယ်เนาะအခုကျွန်တော်သုံးထားတဲ့စီကစီဟောင်းဖြစ်နေလို့ပါเนาะချင်းငင်းတို့ဒါမဲ့ကျွန်တော်ငားကြော်ထားပြီးသားစီပဲပေါ့เนาะကျွန်တော်ငားတိတာငားသုံးထားတာပေါ့เนาะချင်းငင်းတို့ဒါမဲ့ချင်းငင်းတို့ဒီငားတိတာငားမသုံးဘူးဆိုရင်တခြားငားနဲ့လည်းသုံးလို့ရပါတယ်เนาะတကယ်လို့ငားမသေးဘူးဆိုရင်လည်းရပါတယ်ဗျ Okay ငားတွေကျက်ပြီဆိုရင်ကျွန်တော်တို့ဖယ်ထုတ်ထားပြပါမယ်ပြီးရင်ကျွန်တော်တို့ပုံစံလာပြုတ်ပါမယ်เนาะဒါမဲ့ကျွန်တော်တို့အကြာကြီးတော့ပြုတ်ဆရာမလိုဘူးပေါ့เนาะချင်းငင်းတို့တချို့တွေဆိုရင်ပုံစံအစိုင်းနဲ့ထည့်ကြပါတယ်เนาะဒါမဲ့ကျွန်တော်ကျတော့ရေနွေးလေးနဲ့နဲ့ငယ်ပြောထားပါရဗျ Okay ပြီးရင်ကျွန်တော်တို့ငားတွေအယိုးတွေလောက်ဖယ်ထားမှာပေါ့နော်ဒီငားကျတော့သူဒီလိုမျိုးလေးကောင်းချိုးလာတာကနော်ချင်းချင်းတို့သူပေါင်းထားပြီးသားငားပါနော်ချင်းချင်းတို့စားရည်နဲ့ပေါင်းထားတာပေါ့နော်ချင်းချင်းတို့ပြီးမှသူကအချောက်လှမ်းလိုက်ပြီးတော့သူကပြန်ရောင်းတော့ပေါ့နော်အဲဒါကြောင့်ကျွန်တော်တို့ကြော်တဲ့ခါကျအချိုက်အချိုက်ကြော်ဆရာမလို့ပေါ့နော်โอเคงาตาတွေเนเนများနေလို့ကျွန်တော်တက်ကောင်ချန်ထားပါတယ်ဗျတဲ့မင်းနဲ့စားဖို့တော့ပေါ့နော်โอเคပြီးကျွန်တော်တို့လာတော့တော့ပါမယ်ထိုင်းငပိရေထည့်ပေးပါမယ်ပြီးတော့ချုံမုတ်ထည့်ပေးပါမယ်ပြီးရင်တံပြတိညှစ်ထည့်ပေးပါမယ်ဒါကြတော့ကိုမုတ်ဖတ်နင်းများပေါ်မှာမူတည်ပြီးတော့ပျက်စီးတွေချိန်မှာပေါ့နော်ပြီးရင်ချက်တုန်နေထည့်ပေးပါမယ်ပြီးတော့ငရုတ်ဒီဇိုင်းထည့်ပေးပါမယ်ပြီးရင်ငံပြရည်နဲ့ငယ်ပဲအရင်တုံးထားမယ်เนาะချင်းကြီးတို့အများကြီးမတုံးသေးဘူးပေါ့เนาะပြီးရင်ဒါကြတော့ပုံစံပြောထားတဲ့ရည်ပါเนาะချင်းကြီးတို့ကျွန်တော်ကထည့်ထားပါတယ်ဗျတကယ်လို့ချင်းကြီးတို့ပုံစံပြောထားတဲ့ရည်မထည့်ဘူးဆိုရင်ရည်နွေးလေးထည့်လေးရပါတယ်เนาะပြီးရင်အကြံမုတ်ထည့်ပေးပါမယ်ပြီးတော့တကြားနဲ့ငယ်တုံးထားပါတယ်ဗျအများကြီးမတုံးဘူးเนาะပြီးရင်အားလုံးတမတော့ကျွန်တော်တို့မှွေထားပေးပါမယ်အဆက်ကြတော့ကိုစားနိုင်တလားပေါ့เนาะကျွန်တော်ကြတော့နည်းနည်းလေးခက်ဆက်ဆက်စားချင်လို့ပါเนาะချင်းငယ်ချင်းတို့ Okay တကယ်လို့အားလုံးတမာတော့ပြီဆိုရင်ကျွန်တော်တို့ပစုံတွေငားတွေထည့်ပေးပါမယ်ပြီးတော့ကျွန်တော်တို့လီထားတဲ့အယော့တွေအကောင်လုံးထည့်ပေးပါမယ်ပြီးရင်ကျွန်တော်တို့မုတ်ဖတ်ထည့်ပေးပါမယ်เนาะ Okay ပြီးရင်ကျွန်တော်တို့အားလုံးတမာတော့စိုက်ကြိုက်နေထားလို့ရပါပြီเนาะတကယ်လို့သူတအားချောက်သွားမယ်ဆိုရင်ချင်းငယ်ချင်းတို့ထိုင်းငပိရေထက်ထဲလေးရပါတယ်ဗျတကယ်လို့ပြီးရေများနေပြီဆိုရင်ကျွန်တော်တို့ရေနွေးလေးထည့်လေးရပါတယ်เนาะတူတအမချောက်ရအောင်ပေါ့နော်နည်းနည်းဆူဆူလေးမပိုကောင်းတာပေါ့နော်မောဖက်ကလည်းကောင်းနေဟောချင်းချင်းတို့ဒီနဲ့တရေယူရပြချင်းချင်းတို့အနားလည်းတအားမွေးပါတယ်နော် Okay တကယ်လို့ကျွန်တော်တို့နေလို့အားလုံးတမာတော့ပြီဆိုရင်ကျွန်တော်တို့ရတာမြေးချင်းမှာပေါ့နော် Okay အချင်းနည်းနည်းပေါ့လို့ကျွန်တော်ကတံမြတ်ဒီလေးနဲ့ငယ်ထက်ညက်ထက်ထားပါတယ်နော်ပြင်းအလုံးတမတော်ထနေထားပါတယ်ဗျ။ချင်းငယ်ချင်းတို့ဒီလိုမျိုးလေးကြည့်ပြီးတော့တည်ယူမှလားဗျ။ကျွန်တော်ကျတော့တည်ယူနေပါပြီဗျ။နည်းနည်းလေးချင်းကဆက်လက်ပြောစမ်းလို့နော်စားပြီးတော့ချင်းချင်းတို့ရှူရှူရှဲရှဲလေးဖြစ်စေရမယ်နော်။ပြင်းကျွန်တော်တို့အစီအပြေတယ်လို့ပြင်ထားပြီးတော့စားလို့ရပါပြီဗျ။ချင်းငယ်ချင်းတို့ကြည့်ပြီးတော့တည်ယူမယ်ဆိုရင်လိုက်တော့စမ်းကြည့်ကြရအောင်နော်။အခုလိုမျိုးရတည်ယူသူနေဆိုရင်ချင်းငယ်ချင်းတို့လည်းကြမရကူဆိုင်ကြပါနော်။အခုလိုမျိုးကျွန်တော်ရုပ်ဗီဒီယိုလေးကိုကောင်းတဲ့ထိပ်လာရအပေးတဲ့ချင်းငယ်ချင်းတို့ကောင်းလုံးကိုအထူးကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရုပ်ဗီဒီယိုလေးကိုကြားမယ်ဆိုရင် like share follow လောက်ထပ်ပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဗီဒီယိုတင်မှပြန်ဆောင်မယ်နော်ချင်းငယ်ချင်းတို့တ
တာ